ပြည်ဦးလွင်အနီးစစ်စခန်းနောက်တစ်ခုတော်လန်ရေးအဖွဲ့တိုက်ခိုက်စစ်တပ်ကတို့ရှိသည့်ပြည်ဦးလွင်မြို့မြောက်ဖက်မိုင်း20ဝန်းကျင်အကွာပြည်ဦးလွင်မိုးကုတ်လမ်းပေါ်မှစစ်စခန်းတစ်ခုကိုမကြသေးမီရဲ့ပိုင်းကတင်ပိုက်ပြီးနောက်တွင်မန္တလေး PDF နှင့် TNLA ပူးပေါင်းအဖွဲ့က80တိုးလာသည်မန္တလေးတိုင်းပြည်ဦးလွင်မြို့နှင့်မိုင်းနှဲငယ်သာကွာသည့်ရှမ်းပြည်နယ်နောင်ချုံမြို့နယ်ကြောက်မဲလေးကျေးရွာရှိစစ်တပ်စခန်းကိုဇန်နဝါရီ6ရက်မှစ၍တော်လန်ရေးအဖွဲ့များထိုးစစ်ဆင်တိုက်ခိုက်နေကြောင်းစုံစမ်းသိရှိရသည့်စစ်တပ်ကတူများတရှိသည့်ပြည်ဦးလွင်မြို့မြောက်ဖက်မိုင်း20ဝန်းကျင်အကွာပြည်ဦးလွင်မိုးကုတ်လမ်းပေါ်မှကြောက်မဲလေးကျေးရွာရှိစစ်စခန်းကိုအမျိုးသားညီညွတ်ရေးအစိုးရ NUG ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနှင့်တအောင်းတပ် TNLA တို့ပူးပေါင်းတိုက်ခိုက်နေခြင်းဖြစ်သည့်ယနေ့ဇန်နဝါရီ17ရက်အထိတိုက်ပွဲများပြင်းထန်စွာဖြစ်ပွားနေပြီးစစ်ကောင်စီကလေကြောင်းသုံး၍တုံ့ပြန်နေကြောင်းမန္တလေး PDF ပြန်ကြားရေးတာဝန်ခံကိုအော့စမွန်ကပြောသည့်စစ်ကောင်စီဘက်ကလည်းလေကြောင်းကိုအလွန်ကျွံအသုံးပြုပြီးတော့ခုခံနေတာတွေ့ရပါတယ်။လေကြောင်းတိုက်ခိုက်မှုကတောက်လျှောက်လုပ်နေတယ်လို့ပြောရင်ရတယ်ဗျ။တရက်ကိုပြင်းမြ5ကြိမ်6ကြိမ်လောက်အထိဂျက်ဖိုက်တာတွေရော MAN-30 ဖိုက်တွေရောအသုံးပြီးတိုက်ခိုက်နေတာမျိုးရှိတယ်။ယနေ့တွင်လည်းတိုက်ပွဲဆက်လက်ပြင်းထန်နေပြီးစစ်ကောင်စီကဘုံကျဲလေယာဉ်များဖြင့်တိုက်ခိုက်နေသည်ဟု TNLA ပြန်ကြားရေးတာဝန်ခံအမျိုးသမီးကပြောသည်။မနေ့ကဆိုရင်လည်းနှစ်ဖက်ရင်ဆိုင်တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပြီးတော့မှစစ်ကောင်စီတပ်ကလက်နက်ကြီးတွေပစ်ကူတာမျိုးရှိတယ်၊လေကြောင်းကလည်းဘုံကျဲတာရှိတယ်။ TNLA စည်ရင်းများအရကြောက်မဲလေးရွာတိုက်ပွဲ9ရက်တာအတွင်းစစ်ကောင်စီတပ်ကလေကြောင်းမှအကြိမ်30ကျော်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့လက်နက်ကြီးဖြင့်လည်းအကျဉ်းရီ40ကျော်ပြစ်ခတ်တိုက်ခိုက်ခဲ့သည်ဟုသိရသည့်အထက်ပါဖြစ်စဉ်များနှင့်ပတ်သက်၍စစ်ကောင်စီကနှုတ်ဆက်နေစေဖြစ်သည်။မကြသေးခင်က TNLA မန္တလေး PDF ပူးပေါင်းတပ်များတိုက်ခိုက်သိမ်းယူခဲ့သောတံမိုးကြီးရွာတစ်စခန်းနှင့်ယခုတိုက်ခိုက်နေသောစခန်းသည်နှစ်မိုင်ခန့်သာကွာဝေးသည့်တံမိုးကြီးရွာစစ်တပ်စခန်းကိုတော်လန်ရေးပူးပေါင်းအဖွဲ့ကဇန်နဝါရီ3ရက်ကသိမ်းပိုက်စဉ်လက်နက်ခဲရန်အမြောက်များနဲ့အတူစစ်ကောင်စီဘက်မှဒုဗိုလ်မှူးကြီးတဦးကိုဖမ်းမိခဲ့သည့်လက်ရှိအချိန်ထိတံပိုးစခန်းနေရာကိုစစ်တပ်ကပြန်လည်သိမ်းယူနိုင်ခြင်းမရှိသေးသလိုစစ်တပ်ကတို့ရှိရာပြည်ဦးလွင်နီမှနောက်ထပ်စစ်ခန်းတစ်ခုထပ်မံတိုက်ခိုက်ခံနေရခြင်းဖြစ်သည့်စစ်ကောင်စီလေတပ်သည်တိုက်ပွဲဖြစ်ပွားရာနေရာကိုသာမကတိုက်ပွဲနှင့်ဝေးရာကြေးရွာများကိုပါပစ်ခတ်တိုက်ခိုက်မှုများကြောင့်အရက်သားများအိုးအိမ်များထိခိုက်ပျက်စီးမှုများရှိနေတော်လဲလက်ရှိတွင်ထိုနေရာအနီးအခြေအနေသေးစိတ်မတိရသေးပေပြည်ဦးလွင်မြို့နှင့်တဖြည်းဖြည်းနီးလာသည့်တိုက်ပွဲများကြောင့်စစ်တပ်ကတို့များအတွင်းရှိစစ်သည်များနှင့်မိသားစုဝင်များကိုအပြင်သို့ထွက်ခွင့်မပေးတော့ဘဲခံစစ်ပြင်ဆင်နေသည့်ဆိုသည့်သတင်းများထွက်ပေါ်နေတော်လဲတိကျအတည်ပြုနိုင်ရန်ကြိုးစားနေဆဲဖြစ်သည့် TNLA သည်2023အောက်တိုဘာလကုန်တွင်စတင်သည့်2029စစ်စင်ရေးအစိတ်ပိုင်းဖြင့်နောင်ချုံမြို့နယ်တွင်ရှိစစ်စခန်းများကိုပါ NUG မန္တလေး PDF မိုးကုတ် PDF ဒနုတက် PDF တို့နှင့်ပူးတွဲတိုက်ခိုက်နေသည့်ရက်ခိုင်တပ်တော် AA ကိုကန်တက် NNDAA တို့နှင့်ပူးတွဲ၍2029စစ်စင်ရေးစတင်ပြီးနောက်ရှမ်းပြည်မြောက်ပိုင်းတခွင်တွင်တပ်စခန်းကြီးငယ်စခန်းပေါင်း89ခုရရှိထားကာလက်နက်ခဲယမ်းအမြောက်များတင်စီရမိခဲ့သည်ဟု TNLA ကဆိုထားသည်ထိုစစ်စင်ရေးကာလနှစ်လကျော်အတွင်းရှမ်းပြည်မြောက်ပိုင်းတရုတ်နယ်စပ်ကုန်းသွယ်ရေးတွင်အဓိကကျသည့်လမ်းကြောင်းပေါ်ရှိမြို့ခုနှစ်မြို့ကို TNLA မြို့၆မြို့ကို NNDAA ကသိမ်းယူထားသည်ထို့အတူဟိုပန်မြို့ကိုလည်းမြောက်ပိုင်းဖွဲ့များကသိမ်းပိုက်ကအင်အားကြီးတိုင်းရင်းသားအဖွဲ့ဝါထံလွှဲပြောင်းပေးထားသည်